ရေတောဝဲယုံကိုဝစ်စင်ထားတဲ့ Harvey Weinstein ရွှေရောင်ရုပ်ထုကြီးတစ်ခုကိုမကြခင်ကျင်းပတော့မဲ့ Academy စုပေးပွဲပြုလုပ်မဲ့နေရာအနီးကလူသွားလမ်းတစ်ခုမှာယာယီပြသထားခဲ့ပါတယ်။ဒီရုပ်ထုကြီးရဲ့ပုံဖော်မှုကိုတော့ Casting Couch လို့နာမည်ပေးထားပြီးတရုတ်ဆောင်တွေကိုလိမ်မိုင်းဆိုင်ရာအမျက်ထုတ်မှုအပေါ်တရုတ်ဖော်ထားတာပဲဖြစ်ပါတယ်။ဒီတရုတ်ဖော်မှုလက်ရာကိုတော့ Los Angeles ရဲ့ Street Artist လို့လူသိများတဲ့ Plastic ကြီးစက်နဲ့2016ခုနှစ်တုန်းကသမ္မတထရန့်ရဲ့ကိုလုံးဒီရုပ်ထုတွေကိုအမေရိကန်မျိုးကြီးတွေမှပြုလုပ်ခဲ့တဲ့ Joshua Ginger Monroe တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြတာပဲဖြစ်ပါတယ်။တကယ်လူအရွယ်အစားတိုင်းရှိတဲ့ Weinstein ရုပ်ထုကို Hollywood Boulevard လမ်းပေါ်မှာ Mesh Lab တရက်နေ့ကစတင်ပြသခဲ့တာပါ။ဒီရုပ်ထုဟာ Weinstein ကခက်ခက်ညံ့ညံ့နဲ့ Oscar ဆုကိုလက်ကကင်ပြီးဆိုဖာပေါ်မှာထိုင်နေတဲ့ပုံပဲဖြစ်ပါတယ်။ Plastic ကြီးစက်ကတော့ဒါဟာဖျော်ပြေးခန္ဓာရဲ့လိမ်မိုင်းဆိုင်ရာပြက်ကက်တစ်ခုကိုမိမောင်းထိုးပြတာဖြစ်တယ်လို့အရှက်တကွဲဖြစ်နေတဲ့ထုတ်လုပ်သူကိုဇက်ဆောင်အဖြစ်အသုံးပြုခဲ့တာပါလို့ဆိုပါတယ်။ Casting Couch ဆိုတဲ့စကားစုကတော့အလုံးလောက်ကင်မှုလိမ်မိုင်းဆိုင်ရာဖျော်ပြေးမှုတွေကိုတောင်းဆိုတာဖြစ်ပြီးဒီဘက်ခေတ်ကာလမှာဓာမျိုးဖျက်တွေမရှိတော့ဘူးလို့ထင်ရပေမဲ့ကောင်းကောင်းကြီးရှင်သန်နေသေးတယ်လို့လည်းသူကဆိုပါတယ်။ Plastic ကြီးစက်ဟာဒီအနုပညာချပြမှုအတွက်ဩစကာစုပေးပွဲကျင်းပမယ့်အချိန်ကိုရွေးချယ်ခဲ့တာပါအခုလိုရွေးချယ်ခံရတာကတော့ဟောလိဝုဒ်ကလည်းတခြားလုပ်ငန်းကဏ္ဍအမျိုးအစားတွေမှာလိုပဲမှောင်မိုက်နေပြီးမကြာခဏလစ်လျူရှုခံထားရတွေဖြစ်ပျက်နေကဒါတွေကိုဖုံးကွယ်ဖို့ကြိုးစားရကပိုဆိုးလာတာကြောင့်လို့လဲသူကဆိုပါတယ်တကယ်တော့ Plastic ကြီးစက်နဲ့ Monroe တို့က Weinstein မတက်ရက်နေတဲ့ပုံကိုအရင်ဆုံးစဉ်းစားမိခဲ့တာပါဒါပေမဲ့လဲကြောမီထိုင်နေတဲ့ခုံရှည်တစ်မျိုးပေါ်မှာပဲWeinstein ကိုထိုင်ခိုင်းမှုပြန်ဆုံးဖြတ်မိခဲ့ပြီးဒီ project အတွက် fiber မှန်သာ acrylic tissue စီတမျိုးကိုအသုံးပြုပြီးနှစ်လခန့်အချိန်ယူပုံဖော်ခဲ့ရတာပဲဖြစ်ပါတယ်။ဒီရုပ်ထုကိုရာသီဥတုအခြေအနေအရဒီရသက်တပတ်ကုန်အထိပဲပြသသွားမှာပါ။လာရောက်ကြည့်ရှုကြသူတွေဟာ Weinstein ရုပ်ထုပေးမှထိုင်ပြီး selfie တွေရိုက်ခဲ့ကြတာမျိုးအကျိုးသက်ရောက်မှုရှိတဲ့အနုပညာလက်ရာတစ်ခုဖြစ်လာခဲ့ပါတယ်။ Weinstein ကိုဒါဇင်နဲ့ချီတဲ့အမျိုးသမီးတွေဟာလိမ်မိုင်းဆိုင်ရာစော်ကားအနိုင်ကျင့်မှုတွေအပြင်အာဓမ္မပြုကျင့်မှုတွေနဲ့ပါဆွဆွဲခဲ့ကြတာပါ Weinstein ကသူ့အနေနဲ့အလိုမတူပဲကျူးလွန်ခဲ့တာမျိုးမရှိကြောင်းညှင်းဆန်ထားခဲ့ပါတယ်ဒါပေမဲ့လည်းသူ့အနေနဲ့လုပ်ဖို့ကင်ဘက်တွေကိုအရင်ကပြုမှုမိတာတွေအပေါ်တော့တောင်းပန်ကြောင်းပြောဆိုခဲ့ပါသေးတယ် Plastic ကြီးစက်ဟာ Oscar ဆုရရှိခဲ့သူတွေရဲ့အယုတ်တွေများစွာကိုပြုလုပ်ခဲ့ပြီးပြီးခဲ့တဲ့နှစ်တုန်းကတော့အဆိုတော် Kanye West ကိုကားစင်တင်ထားတဲ့ပုံပြုလုပ်ခဲ့ပြီး Force Idol ဆိုတဲ့ခေါင်းစဉ်ပေးခဲ့ပါတယ်